โอเคฮัลโหลဝင်းမင်္ဂလာပါဗျသမစ်ကနေပြန်လဲကြိုလိုပါရစေကျွန်တော်ကတော့ Brasius ပါဒီနေ့တော့ကျွန်တော်ကစူပါဟီးရိုးတွေနဲ့ပတ်သက်ပြီးအမေးများတဲ့အကြောင်းအရာတွေမသေးခွဲတဲ့ကိစ္စတွေကိုတစုတစီတည်းပြောမှာဖြစ်ပါတယ်โอเคစလိုက်ရအောင်ပထမဆုံး Barry Allen နဲ့ Wally West ဘသူပုံမြန်လဲ Wally West ကပုံမြန်ပါတယ် Barry ရှိနေစဉ်မှာလဲ Wally West ကပုံမြန်တယ်လို့ Barry Vanish ဖြစ်သွားပြီးနောက် Kid Flash ကနေ The Flash ရဲ့လို့ဖြစ်လာတဲ့ Wally က The First Last Man Alive ပါအဲ့ဒါဆိုဘာကြောင့် Kid Flash က Flash နဲ့ရှင်လိုက်ရင် underrated ဖြစ်နေရလဲဆိုတော့ popularity ကြောင့်ပါ Flash က classic character လည်းဖြစ်တယ်လို့ power တွေကိုအသုံးချနိုင်စွမ်းကလည်း Kid Flash ရှက်တာတော့ Wally West ကသိပြီးမထင်ပေါ်တာပါနောက်တစ်ခု Flash နဲ့ Superman အပြေးပြိုင်တာဘယ်သူနိုင်လဲသူတို့နှစ်ယောက်အပြေးပြိုင်တာကို animation တွေမှာရော live action မှာရောခဏခဏတွေ့ဘူးကြမှာပါဒါပေမဲ့ဘယ်သူနိုင်သွားလဲဆိုတာကိုတော့မပြသွားတာများပါတယ် comic history တစ်လျှောက်မှာ Superman နဲ့ Flash 5ချိန်အပြေးပြိုင်မှုပါတယ်နှစ်ကြိမ်ကတည်ရကြခဲ့ပြီးသုံးကြိမ်က flash အနိုင်ရခဲ့ပါတယ်။ Thor နဲ့ Superman ဘသူပိုချမ်းလဲ။ဒီနှိုင်းရှင်မှုက crossover ဆိုတော့ Odin Thor တို့ Superman Prime တို့ကိုသာဆွဲထည့်ပြီးတော့မှာမဟုတ်ပါဘူး။အဲ့ဒါကြောင့်ဒီ classic version နှစ်ကောင်ကိုပဲနှိုင်းရှင်ပါမယ်။ Kryptonian တယောက်ရဲ့လုံနိုင်စွမ်းက Asgardian တယောက်ရဲ့လုံနိုင်စွမ်းတဲ့တိတိတသားကိုတာပါတယ်။ဒါပေမဲ့ Superman ရဲ့ energy က magic ဖြစ်ပြီး Thor ရဲ့ power source ကလည်း magic ပါ။ဒီတိုင်းပဲ speedstrength stamina အဲ့ဒါတွေကိုရှင်လိုက်မယ်ဆိုရင် superman ကတော့ထက်အများကြီးတာပါတယ် combat ကတော့နှစ်ပေါင်း 1500 လောက်တိုက်ပွဲရေဝနေတဲ့တော့ကတာပါလိမ့်မယ်နှစ်ယောက်ထိတ်တိုက်ရင်ဆိုင်ရရင်တော့ magic နဲ့တွေ့ရင်တိတိတသား weak တဲ့ superman ရှုံးပါလိမ့်မယ်ဘာလို့လဲဆိုတော့ black alien ရဲ့ electric power ကိုတော့ခံနိုင်ရင်မရှိတဲ့ superman ကတော့ရဲ့မိုးကြိုးတွေကိုလည်းခံနိုင်ရင်မရှိပါဘူး batman ရဲ့အကြမ်းဆုံး version ကဘယ်သူလဲ the batman who laughs ကအန်ဒီရဲ့အများဆုံးသော bruce wayne version ဖြစ်တာကြောင့်သူကပဲအကြမ်းဆုံး version လို့သတ်မှတ်ထားပါတယ်Wonder Woman နဲ့ Superman ဘယ်သူပိုချမ်းလဲ ဒါကတော့သိတာပါလေ Superman မှာ ဒါပေမဲ့ Wonder Woman က Combat Scale မှာပိုကောင်းပါတယ်အဲ့ဒါကြောင့်သူတို့နှစ်ယောက်ပြဿနာဖြစ်တာမဟုတ်ပဲ Legit နဲ့သဘောမျိုး Fight တန်း Wonder Woman ကအနိုင်ရလိမ့်ရှိပါတယ် Kryptonian နဲ့ Martian ဘယ်သူပိုချမ်းလဲ Ability ဘိုင်းမှာဆို Martian တွေကတာပါတယ် Telepathy နဲ့ပတ်သက်လာရင် Martian Manhunter ကကဘာပေါ်မှာ Powerful အဖြစ်ဆုံးကောင်းပါ Strength နဲ့ Speed ကတော့ Superman ကတာပါတယ်နှစ်ကောင်ဖိုက်မယ်ဆိုရင်တော့ Martian Manhunter ရဲ့အားနည်းချက်ကမီး Superman မှာက Heat Vision ရှိတယ်ဆိုတော့ Superman Easy Win ပါဘယ်သူကအကြံဆုံး Robin လဲ Robin ကရောကစံပုံကျင်းနေချင်းမတူကြပါဘူးဒါပေမဲ့ Dick နဲ့ Damian ကတော့ popular အဖြစ်ဆုံးလို့ပြောလို့ရပါတယ်ချုပ်ကြည့်လိုက်မယ်ဆိုရင်တော့အကြံဆုံးက Dick ပါ Doctor Strange တည်သွားလို့ Wong က Sorcerer Supreme ဖြစ်လာတယ်ဆိုတော့ Doctor Strange ပြန်ရှင်လာတယ်ဆိုတော့ဘာလို့ Wong ကပဲ Sorcerer Supreme ဖြစ်နေသေးတာလဲဒါကတော့ရှင်းပါတယ်ဒေါက်တာစထရိန်းကအာနာယူမဟုတ်တယ်လို့ဝေါင်ကလည်းလူကောင်းတယောက်မို့ဆော့ဆာရာဆူပရင်းဆိုတဲ့နာမဝိသေသနာတစ်ခုအတွက်ဘာမှအချင်းများအငင်းပွားနေပြမလို့ပါဘူးလောလောဆယ်ကျွန်တော်ကဝေါင်ကိုဒေါက်တာစထရိန်းထက်တောင်ပိုကြိုက်ပါသေးတယ် Avengers The Kang Dynasty နဲ့ Avengers Secret War က Infinity War နဲ့ Endgame တို့ထက်ပိုကောင်းမှထင်လားဒါကတော့မပြောတတ်ပါဘူးဗျဘေးတွေသွားမိလို့ရတဲ့ကိစ္စလည်းမဟုတ်တော့ခက်တယ်ကျွန်တော်အထင်ပြောရရင်တော့ Infinity War နဲ့ Endgame ပြအောင်မြင်မှုကို Box Office မှာမှီရင်တော့မှပဲပရိသတ်လက်ခံမှုပိုင်းမှာတော့မမှီတော့ဘူးလို့ထင်ပါတယ်2015မှာပဲအတူတူကြီးကြတာပေါ့ She-Hulk ကောင်းလားခုလို Runtime Total 10ပိုင်းမပြည့်ခင်မှာမြန်မြန်ဆက်ဆက်43တော့အရန်အရန်ကိုကောင်းပါတယ်ဖြစ်နိုင်ရင်အပိုင်း13ပိုင်းဆိုပြီးတော့ Stream တင်တာပါ Okay ဒီ Video ကတော့လောက်ပါပဲနောက်ထပ်မေးချင်တာတွေကို Comment မှာမေးခဲ့ပါ Part 2အနေနဲ့ Video ထပ်လုပ်ပေးပါမယ် Marvel Animated Movie တွေSuperman နဲ့ Justice League Animated Movie တွေနဲ့ Teen Titans Original Series ကိုမြန်မာစာနဲ့ထုတ်ရကြည့်နေတယ်ဆိုရင်တော့ The Mist ရဲ့ Telegram Channel မှာမမဝင်ပြည့်ကြည့်လို့ရပါတယ်။နားဆင်ကြည့်နေမှာမဟုတ်ပါဘူးအကုန်လုံး live time မှာ။မမဝင်မှုအတွက် description မှာ Telegram link ပေးထားပါတယ်။ဒါပါပဲဗျ။ Adios ။